ခိုင်ခိုင်နေကိုခေါ်ပါတယ်ခိုင်နေကိုတကယ်ရင်ချစ်စရာကောင်းတဲ့မောင်နှမတွေနဲ့ရှိနေတဲ့ဒီပတ်ဝန်းကျင်နဲ့ဒီကံတရီနဲ့နေဆက်သေးတဲ့ခိုင်နေရဲ့ကိုတေချာရီယာကိုစရာကိုဒီများနေနဲ့ကျေးဇူးတင်အောင်ပြောချင်ပါတယ်နေဆက်သေးခဲ့ရုံနဲ့မတူဒီမားလေးဟိုနေဆက်သေးတဲ့သူတောင်မရှိဘူးဆိုလို့ရှိရင်ခိုင်နေလို့ဒီများကိုရောက်လာလို့ဆိုတာဘယ်လိုမှမဖြစ်နိုင်ဘူး အယိုးတွေမကဘူးဒီအစ်စ်လေးတွေမှာပါပို့ပြီးတော့ထိခိုက်သွားတယ်ဒါကြောင့်မလို့ဒီအယိုးသစ်တွေကိုရေညှုပ်လို့မျိုးအယိုးနုနဲ့ပတ်သက်တာဆက်တယ်လို့ပဲဆက်ပြီးတော့အဲ့ဒါလေးတွေကအယိုးလေးတွေကကာဝယ်ပေးထားတယ်ဒါကြောင့်မလို့အဲ့ဒီအရန်ဝါတဲ့သူတွေဆိုလို့ရှိရင်လေကြီးလာတဲ့အချိန်မှာဒူကောင်းလာတာတွေဖြစ်တော့ခန္ဓာကိုယ်ကဝိတ်ကာတွေစဉ်းစားကြည့်နော်အဲ့ဒီဝိတ်ကာဒူကောင်းနေရာမ
ใช่ยันนี่ลูกเชนนะก็ว่าเองไอ้ลูกสรุปไอ้เวกูจ้าเนี่ยนี่บางคนเนี่ยสว่าจ้าไอ้ที่จ้าเนาะที่โยลุลีดิชุกลีดิอ่ะเจสีตัวเลยไอ้เจสีอยู่ในมะกาวกูว่าเลยที่ตู้ตั้วกูอาสาต้าสุราวอาหารที่แม่ยาวลีลาเลยไม่ลีลาเลยกูยาวว่าเพียงที่ขนาดเรามาชีเรียสุนยอกาดูคุณที่มาดา โอ้เสียงก็จ้าร้องเสียงก็ยังจ้าร้องเพี้ยจ้าร้องส่วนนี้เสียงมาตู้จะกูยุ่งใส่เคมีออกมาจ้าร้องจ้าร้องเลยจริงจ้าร้องชอบอะไรสุดอ่ะเพี้ยละก่อนเนาะเอ็มมาที่เกิดเรื่องฮะโค้ชยาเป็นรู้นะไอ้เกิดเรื่องก็ว่าเชี่ยจ้าก่อนเนาะว่าจ้าเนี่ยเราใช้ปีรอเจ้ารู้เว้ยคนลิจินจะไป ไอ้คอลลาเจนเราเนี่ยส่วนใหญ่เราเพียงคอลลาเจนส่วนกูน้าเลี้ยงเองอ่ะที่ยายกูไม่ได้ลาเกี่ยวกันเนาะน้าเลี้ยงเองอ่ะคอลลาเจนส่วนที่ตายได้หาลูกเวสิกเข้ามาสวยนะไม่ตีเกี่ยวกับที่คอลลาเจนฮะขนาดกูเรียนฮะคอลลาเจนจะตีที่เป็นลูกยาเลยยาอีกยาอีกสิบาทสุดเราน้าไม่ได้เกี่ยวกับชุดที่เนาะที่คอลลาเจนได้ก็ ที่เอเชียยาตุคุเรียนมาเก่าก่อนเนาะด้วยเรื่องมาชีเรที่บลัดเฟสเซอรี่ด้วยเจ้าก่อนเนาะด้วยเจ้ามาในกุลิจินดาชีเรเราที่อายุนักผู้เสด็จอายุดีมาเลยกุลิจินดาที่ปาร์เลยเราที่เราต้องเรียนยาวมาที่กุลิจินดาที่ปาร์จูเก้าอยู่เนี่ยปาร์อยู่จ้ามาสุดเชียงเลยไอ้ลูกอายุเดือนสุดท้ายสุดที่บอกเลยว่าจีรุชินีติงไงมาเนาะอายุนักผู้เอ ดีอายุนักเรียนชายมาสิอย่างนี้ชีวิตเอลามิวลีดีเอลียานิจิโอมาเอลามิลีดีก็ที่มีป้าลายเช่นจ้าโรที่ดูดาวนาเลยสุดาวเชล่าก่อนเนาะเอลโรที่ไปเจอกิ่งอ่ะพาลีที่อายุรีนาลีด้วยสิตินาลีด้วยกูที่กำเนียชุดเดียวไปเจอกิ่งอ่ะพาลีลูกินนายนาลีเอ็มอ่ะ ไปเจอที่ช่องว่าทุกเด็กเราจะดีมาดิไปวิจัยเทคโนโลยีเนี่ยทุกเด็กเราจะต้องมุ่งเชื่อจะคู่กับไปเจอกินน้องจะคู่กับขนาดนี้มาเดี๋ยวจะมีไอคลาสเย่น้องจะคู่กับอะไรเล็กตัวเล็กนะไอตัวคู่กับที่น้องสมองนี่เป็นยังไปวิจัยเทคโนโลยีเนี่ยจะแก้ตัวเองที่กำเนียดดีรู้มาเต็มแรงแค่ กองจ่ายคันบีโรมาประชาชนจริงๆขับรถบีโรมาตัวเองมุ่งไปนี่เป็นยังไงทุกท่านเองเอ็มมาไปบาลีสูรุชินีแต่บ่าวว่าพี่สิสิสิตาไปจะจำรู้โอ้เซ็กบูซิอัมลูเวเนสัตว์มุยาเลยก่อนเนาะเราพี่อ๋อไฮโดรไลซ์คอลลาเจนยังคู่ทุจริตไปคอลลาเจนลูกเดียวไหนมาแค่มาไม่ใช่คอลลาเจนมุ่งไปเรื่องยังไงทำให้แม่ลูกไฮโดรไลซ์คอลลาเจน ปาร์เรอซามาตัวอุดมยาเรมาโรที่ไวท์เกนจะคู่เวชีกูมันตีกรีดลายเลยเชียนเอาชิมาบ้างนะนับพี่อ๋อลิมอนเวนิน่าสุราปาร์เรนับคู่อ๋อเอนยูเลนสุราปาร์เรไอซูมาสปาร์เรพี่อ๋อเคลเซียนฟอสเฟตสุราปาร์เรพี่อ๋อไบโอเอเนจีวิโกสเดบาวะคานาโกอาร์ทิซาซานิเน่ลงในเน่ยาริปาวาเร่ เอ็มอ่ะไฮโดรไลซ์คอลลาเจนจำรู้เวลาที่เมื่อสุ่ยไฮโดรไลซ์คอลลาเจนรู้ตัวหนาเลยสุราไฟจัตุว่าอะเทโซมอลิคูลี่เรียกชิบูเอโอะเทโซกูเทซ่าเอียนกูที่คอลลาเจนอ่ะเทโอเทเนี่ยตัวจำรู้ที่มอลิที่เซลล์เซลล์เลยชิบูตัวอันยังตรงนี้เนี่ยเทซ่าฟอร์บินไหนเนี่ยตัวจำรู้เอียนที่เอาเทตัวจำรู้ไฮโดรไลซ์คอลลาเจนรู้จอร์ธาร่าเอ็มอ่ะสุรุชินี ที่คอลลาเจนสุราคือมาดูจากอะไรที่ชุดเส้นผมด้วยไม่ใช่ไม่ใช่กูดูอะไรเจ๊ยาวกว่าเนาะประจำมันดูที่ชุดเส้นผมด้วยดูไม่ใช่ไม่ใช่ดูอะไรเจ๊ยาวเลยส่วนคอลลาเจนด้วยส่งช่องตัวเมื่อสุ่ยยี่ที่ว่าว่าดูเส้นสีไหนมันพกเลยโอ้จะเข้าว่าดูสุรุชินเลยที่ปัจจัยก็มาลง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 สุ่ยแต่ในนี้ละรู้จู่ว่าละรู้ที่ข้างหน้าผมเส้นไหนละรู้เอ็นดูแบบเนาะ เราพี่รอที่ชูที่บอกเนี่ยแกเลยพี่เนี่ยมูจะกูทำกูอยู่เองยานั่นคือว่าชีวิตเนี่ยที่ชูเรียนมาส่งช่องตัวเลยชีวิตเนี่ยชีวิตจะมาเก่าเนาะที่มาแคลเซียมจะกูว่าแกเลยพี่จริงๆละสุดท้ายโอ้ดีกว่าจะมาอีกเพื่อสิ่งที่เราทำเรียนยาสุ่ยชื่อเสียงใครน้องก็ยูดมีดียูดมีดียังไงมาทุกที่ที่ยูเนี่ยแต่เด็กยาที่ดูหน้าเอียร์ยาดูที่เด็กเป็นสุราเอเกลเซียม จำรู้สิว่าที่มาเกิดเสียงจากกูเลยกูคิดอีกเยอะเนาะป้าจำรู้ชีวิตเนี่ยที่วันนี้เราเลยสิว่า
ဆိုတော့ပြောခဲ့တယ်လို့ပဲသင်ငယ်မော်လီကျူလေးတွေနဲ့အရွတ်အတွင်းမှာရှိတဲ့ပရိုတိုဂလိုကန်နဲ့ခရိုဂျန်ဆာဖိတ်တွေကိုပြန်လဲဖြည့်ဆည်းပေးထားတယ်။ဘာတွေရနိုင်တာလဲဒီဟိုက်ဒရိုလိုက်ဆိုလီဂျင်ကနေပြီးတော့မှဘာတွေရနိုင်တာလဲဆိုရင်အက်စစ်တွေကိုကာဝယ်ပေးတယ်နောက်တစ်ခုကဒီကိုလီဂျင်ကိုလည်းချိန်ပေးတယ် အဲ့ဒါကပါလဲဆိုတော့စေဘက်ဝင်တဲ့တဘာဝတိကုတိကုဖြစ်တယ်တကယ်တဘာဝတွေနဲ့ကြည့်ရလုပ်ထားတဲ့ပြဿနာဖြစ်တဘာဝတွေမကဘူးဒီတဘာဝဆစ်ဆစ်နဲ့တက်နိုလော်ဂျီနဲ့ပေါင်းဆက်ပြီးတော့ကမ္ဘာကြီးကနေပြီးတော့ထုတ်ပြလိုက်တဲ့အချိန်မှာကိုစားရင်စားသလိုအဖက်တစ်ဖြစ်တယ်ဆိုတာဒီအမေဆွေကြားထဲမှာလည်းအများကြီးဒီတက်စတီမိုနီတွေအများကြီးကြားရတယ်တနေ့နဲ့တနေ့မယူအောင်လေ သူကလေဟွန်ဗလီနာပါလို့ပြီးလဲဆိုတော့ရောင်ရမ်းမှုကိုတသာစီတယ်ကိုရင်းမှာရှိတဲ့အစိတ်အတော့တွေကိုဖယ်ရှားပေးတယ်ခန္ဓာကိုယ်အင်းညစေတယ်ခန္ဓာကိုယ်ထဲမှာခါးကြရင်ဖြစ်တည်ဖြစ်တတ်တယ်အဲ့လိုဆိုတော့ဒီဗိုက်တမင်ကိုတောက်ချင်းအားဖြင့်အရိုးအတွက်တောင်းလိုက်ကြပဲဒါပေမဲ့သူ့ရဲ့အကျိုးကျေးဇူးတွေကတကယ်ပဲမကုန်နိုင်မခံနိုင်အောင်ပဲနောက်တစ်ခုကအစာအချေစနစ်ကိုလည်းတိုးတက်ကောင
ကိုအဖြစ်စားစားနေနေဒီ bio energy reverse ပေါ့နော်အဲ့ဒါကဘာလဲဆိုတော့ဘာလုပ်ပေးလဲဆိုတော့ခန္ဓာကိုယ်ထဲမှာစွမ်းအားကိုအဓိကပေးတဲ့အရာဖြစ်တယ်ဒါကြောင့်မလို့ vitamin တောက်ပြီးသွားလို့ရှိရင်မောပန်းမှုဆိုတာဖြစ်ဘူးလန်းလန်းဆန်းဖြစ်နေခန္ဓာကိုယ်ကပေါ့ပါနေအဲ့ဒါတကယ်ပဲအရင်ဆိုင်တဲ့ခံရင်းဒီ vitamin ကိုလေပါကျွေးကျေးဇူးတွေလေဒီဘာဝခန္ဓာကိုအဖြစ်စားစားကနှလုံးနဲ့ထွက်သားရဲ့ဆန်းဆောင်ရည်ကိုတိုးတက်အောင်ပုံစံရယ်နှလုံးသွေးသောရုပ်ပြည့်ပြည့်စုံခြင်းကိုကာကွယ်ပေးရဲဆိုအခုဒီ single line မှာဆိုလို့ရှိရင်ခဏခဏကြားနေရတယ်ဒီ heart attack ဖြစ်တာတို့အဲ့လိုမျိုးချက်ချင်းကြီးဒီဆေးရုံရောက်တာတို့အဲ့လိုမျိုးတွေပေါ့နော်ဒီလိုမျိုးလေးတွေကကိုယ်ကနေ့စဉ်ကိုယ်စားသုံးတဲ့အချိန်မှာအညံ့ရှိရှိနဲ့အင်ဗက်စက်သွားမယ်ဆိုလို့ရှိရင်ဒီလိုအကြောင်းအရာတွေကဖြစ်နိုင်စရာကြောင့်လုံးဝတကယ်ကိုနည်းပါးပါတယ်နောက်တစ်ခုကကြတော့ခန္ဓာကိုယ်ကြိုင်ခံမှုစွမ်းအားကိုပြင်းပြန်စွာဖြစ်စေတယ်အင်ယူလင်ကဘာတွေလုပ်ပေးလဲဆိုတော့ခါကြတော့ရှင်မာပျော်ဝင်နိုင်တဲ့ polysaccharide အမြင့်တက်အမြင့်တက်ဖြစ်တဲ့နောက်ပြီးတော့အစာရင်းမှာမကြေလည်တဲ့ခန္ဓာကိုယ်ခန္ဓာကိုယ်အတွက်ကောင်းတဲ့ဘက်တီးရီးယားတွေကိုတိုးပွားစေတယ်။ဘာလဲဆိုတော့ခါကြတော့ဥမာရင်းမှာရှိတဲ့တန့်စင်တဲ့ရှေ့ပမာဏကိုညှင့်တင်ပေးတယ်။မကောင်းတဲ့ယောဂမူရိယာတွေကာကွယ်ပေးတယ်။နောက်တစ်ခုကဒီစီးချိုဖြစ်တဲ့ patient တွေပေါ့နော်။ dialysis patient တွေလည်းစားသုံးလို့ရပါတယ်တဲ့။ဒီသူတို့စားသုံးနိုင်အောင်ရိုးရိုးဒီဟိုအချို့မှစီးချိုသမားတွေစားလို့ရနိုင်တဲ့အချို့မဟုတ်ပဲစီးချိုသမားတွေစားလို့ရနိုင်တဲ့ဒီအချို့ထည့်ထားတဲ့ကြကြမလို့စီးချိုရှိတဲ့သူတွေလည်းစားသုံးနိုင်ပါတယ်နောက်တစ်ခုကဒီဖိုက်တာကင်းကဘာတွေကိုရနိုင်တယ်ဆောစောကအခုချင်းစီရဲ့ ingredient ရဲ့အချို့ချင်းစီတွေကိုပြတ်တပ်ပြီးအခုဟာကျတော့ဒီဖိုက်တာကင်းတောက်လို့ရှိရင်ဘာတွေဖြစ်စေလဲပေါ့နော်အချို့ချင်းစီတွေကဘာတွေလဲဆိုတော့အယိုးတွေကိုကောင်းမွန်စေတယ်အဆစ်တွေကိုအားကောင်းစေတယ်နောက်တစ်ခုကအသားရည်ကိုထိန်းပေးတယ်။ဒါကြောင့်မလို့လေဟိုအားလုံးနဲ့သိမှာပါဟိုဟာ anti-dotting မမချက်လေ။သူဆိုလို့ရှိရင်ဒီအသက်60နှစ်နဲ့မမသူဒူကောင်းချောင်လို့ vitamin ကိုတောက်လိုက်ကြပဲ။တောက်ပြီးတဲ့အချိန်မှာဒီ levin ကအရေးပါပို့ပြီးတော့တင်းတင်းငင်းဖြစ်လာတယ်။တချို့ဆိုရင်လေ vitamin တောက်ပြီးတော့ဒီ vitamin တွေဘာတွေပါတင်းလာတယ်ဒီအဲ့လိုမျိုးကြီးပြောတာခြားဘူးလေ။နောက်တစ်ခုကအသားရည်ကိုဝင်ပပြီးတော့တကယ်ပဲတင်းရင်ပပစီတယ်အဲဒါကြောင့်မလို့ကိုလီဂျင်ဆိုတာမှာကက်ထမရှိတဲ့ကိုလီဂျင်နေစားဒီဟာကိုအယိုးနုတွေဖြစ်တာမှတချို့ဆိုလို့ရှိရင်ကိုလီဂျင်အတွက်ကိုတသက်သုံးနေတဲ့သူတွေရှိတယ်နောက်တစ်ခုကခန္ဓာကိုယ်ကိုစမ်းမပြီးတော့အရေတင်နှုတ်ပြစီတယ်
จัดตาเรียนรู้เจริญเติบโตพี่รู้ขนาดกูลำบากสิ่งเนื้อลงไปเจอเรียนรู้สั่งกูกำมือสิ่งพี่รู้เนื้อลงย่อแบบชุดความคุ้มกันนี้กำเวทีเลยสดว่าเลยขนาดกูลิมอนกับบีน่ากันขนาดกูอินยาสิ่งเดียวจะจำรู้ที่ขนาดกูเรียนมาชีกูเรียนรู้เพชรบีจะจำขนาดกูอินยาสิ่งอะไรบ้างเนาะแล้วพี่รู้สิ่งนี้ยังน่าจะเนียนรู้แต่ตาเดียวเป็นสิ่งเดียวขนาดกูยังจำขนมสวนอ่ะรู้ยิ่งยันสวนแกเลยอยากชิมในมาเลยสดทุกเช้ามาบ่ายอินกรีเดียนต์คู่จินสิ่งกับขนาดกูจะกูอินอาพี่เลยอย่างนี้พี่สิ่งเดียวจะจำรู้ที่ไปจะเป็นตัวต่อไปเช่นนั้นแกเลยอินอาอุ้งยันสั่งยังไม่เนี่ยแต่รู้ๆอยู่เรื่องที่มวยเนี่ยแต่เลสโซเชียลทุกทีเนาะอยู่ที่มีดีกว่าเนาะทำไมดูไรมีเวลุยาเลยเพราะฉะนั้นดูไรดูไรอายุสิทธิ์เนี่ยเพื่อสิทธาเวลีที่สิทธิ์โซเลยังเรื่อยตามเชียร์แต่รู้ๆแล้วชาวลุยามเลยคุยลุยามเลยสั่นลุยามเลยเนาะไอ้เรื่องส่วนไอ้ลุชีเอลุไรทุกทีเนาะที่เอตเตอร์เนี่ยยาลาเรตุรีเนี่ยเอตเตอร์ซีเรตุรีก็อารมณ์เลยสุดแล้วแคลเซียมเลือดที่อ่ะเอตเตอร์ซีลาลาเนี่ยส่งช่องตัวนี้เราพิโรโคลีเจนเลือดที่อ่ะแคมพิโรรีเจนเนอเรทมาลงใหม่เนาะเอ็นโดยูเอชเอมาทารีโกอาพีนี่เนี่ยที่เอยูจีเอยูลีลีจะมาละอ่ะเราพิโรแคลเซียมเลือดลีลีปุ่มยาละอ่ะทารีลีตรงเดียนะวะเนาะprevention is better than cure ဆိုတာတော့ငငယ်လေးတော့ငယ်ကကြားလာကြနားရရောဝနေဒါပေမဲ့လို့လေအာစောစောလို့ပဲတရားလေးကိုလေ့လာပြီးတော့မှအော်ငါဒီအရွတ်ကလေးအတွက်ဒေရုံးကမှသူ့အတွက်ဆိုပြီးတော့ဟိုတောက်ခဲ့တဲ့အရာစားခဲ့တဲ့အရာမရှိဘူးအော်အသေးလေးအတွက်ဆိုပြီးတော့အသေးလေးအတွက်အသေးလေးအတွက်ဆိုပြီးလုပ်ခဲ့တဲ့အရာမျိုးရှိမှာပေါ့နော်ခန္ဓာကိုယ်ရဲ့ကိုယ့်ရဲ့ organs အသေးလေးအတွက်နှလုံးလေးအတွက်ပေါ့နော်မျက်စိလေးအတွက်ဆိုပြီးတော့တစ်လျှောက်လုံး 24/7 သူ့မှာလေ run နေရတဲ့အရာတွေကိုကြတော့ဟိုငန်းဟိုတိတ်တော်များများမှာလေးလူရှူထားခဲ့တယ်သူတို့အတွက်စားပတ်ပြီးကြွေးခဲ့ဘူးပေါ့နော်ဒါကြောင့်မလို့လည်းဆေးရုံတွေမှာလူတွေတန်းစီဒါကြောင့်မလို့တကယ်ပါပဲအခုချိန်မှာခရင်ဒီfighting ကိုတောက်တယ်ဒီ prevention better than cure ဆိုတာတကယ်လည်းအဲ့ဒါကို practice လုပ်နေပါတယ်ဘယ်လိုမျိုးဘယ်လိုပြင်ဝဲရမလဲပေါ့နော်တဘာဝဖြစ်စီစနစ်ထုတ်လုပ်ထားတာအတွက်ကြောင့်မလို့ဆေးလို့မဟုတ်ဘူးအစားအသောက်တစ်ခုလို့စားသုံးလို့ရတယ်ရေရှည်စားသုံးလို့ရတယ်ဆောစောကညီမလေးစုစုပြောသားလို့ပဲ fiber နဲ့ protein လို့မျိုးပဲသူကလည်းအထုပ်ကလေးနဲ့အထဲထဲမှာအမုံလေးဆိုတော့အဲ့ဒါကိုအလွယ်တကူဖြော်ပြီးတော့ဗင်နေရမှာပဲအတန်းမှာလည်းသုံးလို့ရတယ်အိမ်မှာလည်းသုံးလို့ရတယ်အလုပ်မှာလည်းသုံးလို့ရတယ် recommended dose တကယ်တမ်းတော့လေ dose ဆိုတာပြောထားတာတော့ပြောထားပါဆေးမဟုတ်တဲ့အတွက်ကြောင့်မလို့ကိုစားချင်တယ်လို့စားလို့ရတယ်ဒါကတဘာဝစစ်စစ်နဲ့ထုတ်ထားတဲ့အတွက်ကြောင့်မလို့ထို့ဆိုရင်ဒီခုလောလောလတ်လတ်လေနော်ညီမလေးရဲ့ဖေကသူကဟိုမှာဒီမှာဒီမှာဒူးနာတာဆင်နာတော်တော်လေးဖြစ်နေတာအဲ့လိုစားဖို့ဒီဒူးနဲ့ဖိုက်တာပင်းဒူးနဲ့တော်တော်ကြီးတတပြောက်သွားတာအဲ့လိုမျိုးဆိုတော့အဲ့ဒါပြောက်သွားတာကဒီအရိုးဆင်နာတာတွေကောက်ဘူးနောက်ဆက်တွဲကောင်းကျိုးကဒီနှလုံးအတွက်ပါအားပေးတယ်အသေးတစ်ပါအားပေးတယ်တခြားအသားရေသားအတွက်ပါအားပေးတယ်ဆိုတော့အရန်ကိုအကောင်းဆုံးလက်ဆောင်ပါပဲကိုယ်အတွက်ရောကိုယ်ကိုယ်တိုင်အတွက်ရောကိုယ်ချစ်တဲ့သူတွေအတွက်ရောပေါ့နော်အလုံးက ingredient တွေကအကုန်လုံး naturally ဖြစ်တဲ့ဒါကြောင့်မလို့ dosage က limited မရှိပါဘူး။ဒါတော့သူမလေးရှားနိုင်ငံက testimony ရယ်ပေါ့နော်။သူဆိုလို့ရှိရင်အသက်40နှစ်ရှိပြီ။သူဆိုလို့ရှိရင်16နှစ်ကြာခံဘေးဗနာဆိုတာကိုခံစားခဲ့ရတယ်။အဲ့ဒါက16နှစ်တောင်ခံစားခဲ့ရတာကိုသူဘယ်လောက်စားခဲ့လဲဆိုတော့လေကားတက်စင်းနေမှာတာမန်လူတွေလိုပဲပေါ်လာတာတက်စင်းဒီ16နှစ်ကျော်ခံစားပြီးတော့မှဒီဖိုက်တာကင်းကြောင့်လို့တာမန်လူတွေလိုပဲကျန်ဖြစ်သွားတယ်အစတော့ကသူဒီလေကားတက်စင်းနေပါတယ်ပဲသူကောင်းကောင်းမလုံနိုင်ဘူးပေါ့နော်အဲ့ဒီမှာဈာမြင်တဲ့ဝမ်ဖိုက်တာတစ်ဝိုက်မှရှိတယ်ရော်ရဲနေတဲ့စက်သားများပြန်လဲတင်းရင်းလာခဲ့တယ်တဲ့အဲ့တော့တကယ်ဆိုတော့ဟိုလှဆင်းတဲ့မျိုးသမီးတွေခနာကိုအတွက်ပေါ့နော်ထင်းနေတဲ့မျိုးသမီးတွေအတွက်ကတော့တအားလုံးက attraction ပဲအာသူကကြတော့အသက်54နှစ်ပေါ့နော်ကွာလာလမ်ပူကမစ္စတာဝမ်ခင်မင်းနဲ့သူကကြတော့ထုံချင်းကြိုက်ခဲမှုဝေဒနာဖြစ်နေတာ7နှစ်တောင်ခံစားခဲ့ရတယ်
ตัวนี้ပြီးတော့มาโปรตีนเนี่ยไฟเจอร์เกนကိုတုံးဆွဲခြင်းเนี่ยဒီလက်တင်เนี่ยဇက်ကြောတွေမှာမကြာခဏထုံကျင်ไก่ခဲတာတွေခြေချောင်းနဲ့ချောင်းတွေမှာထုံကျင်ไก่ခဲတာမှာကြောက်ရင်ကောင်းမွန်နေတယ်ဆယ်နှစ်လောက်ခံစားခဲ့ရတာပေါ့เนาะအဲ့ဒါပရိုတီးန်နဲ့ဗိုက်တာမင်ကိုတုံးဆွဲခြင်းနဲ့ကောင်းမွန်ခဲ့တယ်ဒါကတော့ဗိုက်တာကင်ပေါ့เนาะခရင်ကိုယ်တိုင်းနဲ့ခရင်ရဲ့လေကဟိုရှိတယ်သွေးကြိုးရှိတယ်ဒေသနာရှိတယ်အဲ့တော့ခရင်တိုက်တယ်မျိုးဒီလင်စင်းနဲ့ကိုယ်တိုင်းနဲ့ပေါ့ပြင်သက်တိုက်တယ်ဗိုက်တာကင်တိုက်တယ်အခုဆိုလို့ရှိရင်လေးသက်နာပြောတယ်ဘာမှမကြားတော့အစင်းညင်လာတယ်လေပြီးတော့သမီးရဲ့အညာဆိုရင်မိကြီးပဲသွားတယ်ဆိုလို့ရှိရင်နဲ့ပြန်လာတယ်ဆိုလို့ရှိရင်သူတင်းနဲ့ကလဲတာပေါ့နော်အဲ့လိုမျိုးခုကြတော့ခီးတော့လည်းပြန်လာတယ်လမ်းဆန်းနေရပဲအဖုံပြောတဲ့အချိန်ဆိုလို့ရှင်အဲ့လိုမျိုးလေးပြောတာဆိုတော့ဒါကြားတာကွာလေစိတ်ထဲမှာအယံချမ်းတာဘာနဲ့မှမတူဟိုတခြားလုံးကဒီလိုမျိုးမကြားခဲ့ရဘူးလေမြန်မာနေကောင်းရဲ့လားပေါ့နော်အဲ့လိုမျိုးပဲနေနေရဆိုတော့သွေးလို့ဆိုတာလည်းအင်္ဂလိပ်စေဖြေမဲ့ဆရာမလို့တော့ခုဆိုလို့ရှင်လေပုံမှန်ပြန်ပြီးတော့ဖြစ်နေပြီဆိုနေလို့ထိုင်လို့ရန်ကောင်းလာတယ်ဆိုတော့အဥ္စာနယ်လေးကိုဒီမှာကအရန်ကိုတတ်မှုရှိနေပြီအဲ့တော့နောက်တစ်ခုကကယ်လ်ဆီယမ်ပေါ့နော်ကယ်လ်ဆီယမ်ပါလေနားပေါင်းဖြင့်ကယ်လ်ဆီယမ်လို့ဆိုလို့ရှင်အယိုးနဲ့ပဲတက်တက်တာလို့စိတ်ထဲမှာနားလည်ထားခဲ့တာဒီအောင် Rose က Rose နဲ့ Seven နဲ့ကဟိုမျှဝေပေးပါလို့ပြောတဲ့အချိန်ကြတော့မှစာရီကိုလေးလာပြီးတော့အချိန်ပြီးပြီးတော့ဖတ်ခဲ့နေတယ်။အဲ့ဒီအချိန်ကြတော့မှဩကယ်လ်ဆီယမ်ကအယိုးတစ်ခုလေးတည်းမဟုတ်ပါလား။ကျန်တဲ့အရာတွေပေါ့နော်။ခန္ဓာကိုယ်ထဲမှာရှိတဲ့ဒီသွေးထဲမှာရှိနေတဲ့ကယ်လ်ဆီယမ်တွေရောဒါရီရောဆိုတာအများကြီးကိုတိတိချာချာတကယ်နားလည်ခဲ့ရတယ်။ကယ်လ်ဆီယမ်ကကယ်လ်ဆီယမ်ကိုမပြောခင်ပေါ့နော်။ဆောဆောကလိုပဲဆောဆောကဆင့်လာတာ။ဒါကတော့အစင်းမြစ်ဒီရောင်ရမ်းမယ်ကတ်ခဲမယ်အဲ့ဒါကို osteoporosis ဆိုပြီးတော့ဒါရှိတယ်အဲ့ဒါကဘာလဲဆိုလို့ရှိရင်ဒီအယိုးမှာရှိတဲ့ကျက်သားတွေကအားနည်းလာမယ်ဆိုလို့ရှိရင်အယိုးပွားတဲ့ရောဂါတွေနောက်ပြီးတော့ဒီအယိုးကျဆမ်းမှုပေါ့နော်အဲ့ဒါမျိုးတွေဖြစ်လာမယ်ကယ်လ်ဆီယမ်တွေအားနည်းလာတယ်ဆိုရင်ကယ်လ်ဆီယမ်ကနေ့စဉ်နဲ့ညာကဒရိန်းနေဖြစ်နေတာနော်ချွေးတွေထွက်ပြီးရှင်လည်းကယ်လ်ဆီယမ်တွေပါမယ်နောက်ပြီးတော့ဒီကိုလက်လှုပ်ရှားမှုနေ့စဉ်လှုပ်ရှားမှုတိုင်းမှာကယ်လ်ဆီယမ်တွေတဖြည်းဖြည်းဆုံးရှုံးနေအထူးသဖြင့်မျိုးသမီးတွေပေါ့လာစဉ်ကယ်လ်ဆီယမ်တွေဆုံးရှုံးနေတယ်အဲ့လိုမျိုးမြင့်တေညာလာတယ်ကယ်လ်ဆီယမ်ဆုံးရှုံးမှုတွေအတွက်ကြောင့်မလို့ဒီအယိုးနဲ့ပတ်သက်တဲ့ဆင်းရဲတဲ့ညာတွေဆိုရင်အမျိုးသားနဲ့အမျိုးသမီးဆိုရင်အမျိုးသမီးကပိုပြီးတော့ percentage ပိုပြီးတော့ညာတယ်ဒီမှာ Ministry of Health ကနေပြီးတော့မှ report လုပ်ထားတယ်အသက်50နဲ့59မှာဒီ osteoporosis ဆိုတဲ့ရောဂါပေါ့နော်အဲ့ဒါကဘယ်လောက်ထိ risk ရှိလဲဆိုလို့ရှိရင်အဲ့ဒါကတော့ less than 10% ပေါ့နော်နောက်ပြီးတော့အသက်60နဲ့69နှစ်ကြာမှလည်း less than 10% ရှိတယ်အသက်80နဲ့89နှစ်ရောက်သွားပြီဆိုလို့ရှိရင် 20% 20% ကျော်ကျော်လေးပေါ့နော်အဲ့ဒါရှိတယ်အသက်80ကျော်သွားပြီဆိုလို့ရှိရင်နဲ့ဒီကျေးဇူးတင်ပါတယ်သူအသက်80ကျော်သွားပြီဆိုလို့ရှိရင်ဒီ risk ကတော်တော်ကိုအနာပါမယ်အဲ့ဒါကြောင့်တို့လေကိုအဖွားတွေအဖိုးတွေဆိုလို့ရှိရင်တို့လဲကြပြီးသွားပြီဆိုရင်ဒီအယိုးကပုံမှန်ပြန်ပြီးတော့အယိုးတွေကပွားနေပြီအဲ့ဒါကြောင့်တို့အယိုးကျပြီးသွားရင်ပြန်လဲဆက်ဖို့ဆိုတာမလွယ်တော့အဲ့ချိန်တိုင်ဆောဆောပြောရတဲ့လိုပဲအမျိုးသမီးတွေမှာ high risk ပို့ပြီးတော့ရှိတယ်ပေါ့နော်80ရာခိုင်နှုန်းတွေကဒီ osteoporosis ဆိုတာကိုခံစားနေရတယ်ဒီမဆုံးနဲ့လက်ကောက်ဝင်းနဲ့ကြော်ရိုးနေရာတွေမှာဒီ osteoporosis ကိုဒီဒီယောဂါကိုဖြစ်ပွားမှုအများဆုံးတွေ့ရတယ်။အဲ့မှာလူဦးရေရဲ့20ရာခိုင်နှုန်းဒီလိုယောဂါဖြစ်ပြီးသွားပြီဆိုလို့ရှိရင်အဲ့ဒီဖြစ်သွားတဲ့ယောဂါအသေးလေးရဲ့20ရာခိုင်နှုန်းကနှစ်နှစ်အတွင်းမှာပဲဒီယောဂါနဲ့သေဆုံးကြတယ်။နောက်တစ်ခုကကြတော့နောက်ထပ်ဒီ20ရာခိုင်နှုန်းတက်တော့ကမ္ဘာမွေရာနှုန်းရေးနီးပါးကအဲ့ဒီယောဂါအကြောင်းလို့ပဲမတန်မဆွမ်းဘဝကိုရောက်သွားကြတယ်
သူများရဲ့အကူအညီနဲ့သက်ဆက်နေရအောင်ပေါ့နော်ဒီထောင်ပေါင်းမားတွေကိုမေးလိုက်နေဆိုရင်လည်းကိုကိုယ်တိုင်လည်းသူများရဲ့အကူအညီနဲ့အသက်မရှင်ရင်သူများအကူအညီမလိုချင်ဘူးပေါ့ဖာဒန်ဖြစ်စေရအောင်သူများပေါ်မှာစိတ်ရောလူရောကမန်းစေရဆိုတော့ဒီကထောင်ပေါင်းမားတွေလည်းဘယ်သူမှလိုချင်မှာမဟုတ်ဘူးဒါပေမဲ့လို့လည်းအသက်ကြီးလာရင်ဘယ်သူမှမလိုချင်ဘူးဒါပေမဲ့ငငယ်တော်ကဒီဟာအတွက်ကိုဘသူတွေများအချိန်ပေးပြီးတော့အားထုတ်မှုတွေပေးပြီးဂရုစိုက်ခဲ့ကြတယ်လို့မြင်လို့ရှိရင်တော်တော်များများကအချိန်တော်တော်များများကရုန်းကန်လို့ရှားနေရတာလေဒါတွေကိုမေ့နေတတ်ကြပါလေ။နောက်ပြီးတော့50နှစ်အခိုင်လုံးကသူတစ်ပါးအကူကြီးအဲ50နှစ်အခိုင်လုံးအောက်ပေါ့နော်အဲ့ဒါပဲသူတစ်ပါးအကူကြီးမလိုတဲ့သူတွေဖြစ်တယ်တဲ့။800ခိုင်လုံးကတော့အထောက်အကူပြုဖြစ်စည်းတွေနဲ့တာသက်ဆက်နေရတယ်တဲ့ဆိုတော့အဲ့ဒါတွေကိုတွေးကြည့်မယ်ဆိုလို့ရှိရင်တကယ်ပဲဒီနေ့စဉ်နေ့စဉ်ဆုံးဆုံးသွားတဲ့ calcium တွေကို replenish မလုပ်ခဲ့တဲ့အတွက်ကြီးလာတဲ့အခါမှာဖြစ်လာတဲ့ရောဂါတကယ်ပဲကြောက်ခံနေကြီးပါပဲနော်ဆောဆောလိုပဲအမျိုးသမီးတွေပဲဖြစ်ကြတယ်အသက်65နှစ်နဲ့အထက်မျိုးရိုးရှိတဲ့လူတွေနောက်ပြီးတော့ thin and small this ဆိုခိုင်ရင်းလိုပေါ့နော်ခန္ဓာကိုယ်ခိုင်ရင်းဆိုလို့ရှိရင် low blood ရှိတယ်အဲ calcium ဆုံးရှုံးနိုင်တဲ့အတွက်ကြောင့်လေဒီဟာ low blood ရှိတယ်ဆိုတော့အခုချိန်ကြတော့မှဒါကိုလေးလာပြီးတဲ့ချိန်ကြတော့မှဟောဒါဟာငါဖြစ်နေသုံးဆဲရမယ့်အရာပါလားဆိုတော့ကိုပို့ပြီးတော့နားလည်ကြရတယ်အဲ့အတွက်လည်းဒီမျှော်ဝေပေးတဲ့ဟို rosin 7ကိုလည်းထပ်ဆင်းကျေးဇူးတင်ပါတယ်နောက်တစ်ခုကတအိမ်ထုတ်ထားတဲ့မျိုးသမီးတွေပေါ့နော်လိုအပ်တဲ့နောက်ပြီးတော့ calcium ဓာတ်မလုံလောက်တဲ့သူတွေ၊ဟာရဓာတ်ချို့တဲ့နေတဲ့သူတွေ၊နောက်တစ်ခုကလေ့ကျင့်ခန်းနှစ်နှံလောက်တဲ့သူတွေ။နောက်ပြီးတော့အရက်တို့ဆစ်လိတ်တို့ဆွဲနေတဲ့သူတွေ၊နောက်တစ်ခုကသွေးကြစီသုံးနေတဲ့သူတွေ။အဲ့မှာဆိုလို့ရှိရင်ဒီ bone အရိုးနဲ့ပတ်သက်တာပေါ့နော် BMD test ဆိုတာရှိတယ်။အဲ့ဒီ test ကသူက minus 1 check ကိုညာနေရဆိုလို့ရှင်တော့ normal ပဲပေါ့နော်ဒီ bone density က minus 1 ဒီ minus 2.5 check နည်းနေရဆိုလို့ရှင်တော့အဲ osteoporosis ကတကယ်ပဲအဲ့ဒါကဖြစ်နေပြီပေါ့နော်အရိုးရဲ့အရိုးသိပ်ကိစ္စပေါ့ BMD test ကအဲ့တော့ဒီ calcium မှာဆိုလို့ရှင်ဒီခန္ဓာကိုယ်အတွက်ကိုတကယ်ပဲအရေးကြီးတဲ့ mineral တစ်ခုဖြစ်တယ်မရှိမဖြစ်တဲ့အထူးတက်ပေါ့နော်သူကဘာတွေလုပ်ပြီးလဲဆိုရင်ဒီ bone density ကိုအရိုးကိုပုံမကြန့်ခိုင်စေတယ်နောက်ပြီးတော့အဆင့်မြင့်လာခြင်းညာနေပြီးတော့မှကောင်းပဲပြီးတယ်အရိုးတွေမကောင်းဘူးဒီနှလုံးခုန်လုံးကြီးပုံမှန်ပြန်ဖြစ်အောင်လေသူကကူညီပေးတယ်နောက်တစ်ခုကအုံနောက်ရဲ့လုံဆောင်မှုကိုစီးချက်မှန်စီတယ်အရင်တော့ဆိုရင်ကယ်လ်ဆီယမ်တောက်တယ်ဆိုရင်အရိုးအတွက်လိုပဲထင်နေတာနှလုံးနဲ့ဒီအုံနောက်ကိုစီးချက်မှန်စီတဲ့အရာတွေကိုလုပ်ပေးတယ်ကယ်လ်ဆီယမ်ကအဲ့လိုလုပ်ပေးတယ်လို့နားလည်နေမိဘူးပေါ့နော်နောက်တစ်ခုကကြတော့ခန္ဓာကိုယ်အတွက်အကျိုးပြုတဲ့ဟော်မုန်းနေကိုထပ်တုံးကောင်းစေတယ်ကယ်လ်ဆီယမ်ပြည့်ဝမှုကနေ့စဉ်နေ့စဉ်အော်ဆားရမဖတ်ရတယ်သူကအတင်းအနေအစားပေါက်တွေရနေပြီးတော့မှဒီ calcium replenishment လုပ်မယ်ဆိုလို့ရှိရင်30ရာခိုင်နှုန်းလောက်ပဲလုပ်နိုင်တယ်ကြေဝမရနိုင်ဘူးပေါ့နော်အဲ့ဒီကနေပြီးတော့မှဥပမာဆိုလို့ရှိရင်ငချောက်လို့လေစိမ်းရောင်ရှိတဲ့ဟင်းသီးရွက်တွေပဲတွေအဲ့ဒီကနေပြီးတော့မှ calcium supplement ကိုရှာနိုင်တယ်ဒါပေမဲ့လည်းကိုယ်ဘယ်လိုသုံးဆွဲလဲဆိုတဲ့ပုံမှန်လည်းချက်ပြီးတော့မူတည်တယ်ရောဒီတကယ်ပဲ prosi ကဓာတ်ကောင်းတဲ့ဓာတ်တွေကိုကောင်းအောင် extract လုပ်နိုင်တဲ့လူကဘယ်လိုမှမသေးကြဘူးလေ။ဒါကြောင့်မလို့ခန္ဓာကိုယ်အတွက်လုံလောက်ပြည့်ဝတဲ့ calcium ဓာတ်ရဖို့ရအတွက်တကယ်ပဲရွေးချယ်ပြီးတော့ဒီရွေးချယ်နိုင်ရမယ်ရွေးချယ်ကြရမယ်ကိုတောက်တဲ့ calcium ကဘာတွေကောင်းစေတာလဲဆိုတော့ ingredient က calcium 9ကတော့သူ့အနေနဲ့သူတွေရှိမှာပဲဒါပေမဲ့ H ကဘာတွေပါတာလဲသူတို့ပါတာတွေကဘာတွေလုံဆောင်ပေးနိုင်တာလဲဆိုတော့ကိုရွေးချယ်နိုင်တဲ့စာအားရှိဖို့လိုအပ်တယ်အထူးသဖြင့်ဒီခေတ်ကြီးရဲ့မှာလေအများကြီးပဲ calcium နဲ့အခုဒီဂျာမော calcium ကဘာတွေပါလဲဆိုလို့ရှိရင်တဘာဝစစ်စစ်အရေသွေးမြင့်နွားလို့တော့မရရမဟုတ်ဘူးနော်တကယ်ပဲတဘာဝစစ်စစ်ရေသွေးမြင့်နွားလို့ကနေပြီးတော့မှထုတ်ထားတယ်
ပါကြောင့်လဲဆိုရင်စာရင်လမ်းကြောင်းအတွက်ကိုသူကစုပ်ယူမှုအားကောင်းစေတယ်နောက်ပြီးတော့ခန္ဓာကိုယ်အတွက်အလွန်ထူးရောက်မှုရှိတယ်ဗိုက်တာမင် D3 ပါဝင်တယ်နောက်လို့တောက်မယ်ဆိုရင်လည်းခုဆိုရင်စင်ဦးမောင်းဘွားနောက်လို့ကုလေးတွေရှိတယ်လေအဲ့ဒီဟာဆိုလို့ရှိရင်လည်းအဲ့ဒါတောက်ပြီးလို့ရှိရင်ခရင်ဆိုရင်တောက်လို့မရအောင်အဲ့ဒါတောက်ပြီးရင်စီစတမတ်ကောက်ဖို့ဘလော့ဒ်ဖြစ်လာတယ်ဖောင်းမှာပိုက်ကြီးကနေလို့မကောင်းဘူးအဲ့လိုမျိုးဖြစ်လာဆိုအဲ့လိုမျိုးနောက်လို့တောက်လို့မရတဲ့သူတွေဘလော့ကယ်လ်ဆီယမ်ကိုခရင်နေသွားရအောင်လဲပေါ့နော်ဒီကြောင့်ဟောကယ်လ်ဆီယမ်ကဒီကဲပဲဟိုခုဒီအရေးကိုစားကြည့်လို့ရှင်ခရင်ဆိုတအားကြိုက်တယ်ဟိုဟာနိုကယ်လေးနဲ့တူတယ်ချိုရှင်လေးစားရတယ်လို့ပဲလေဒီတိုင်းလေးပဲပုံထားလိုက်ရမယ်နောက်တစ်ခုကကြတော့ CPP CPP ဆိုတာကကယ်လ်ဆီယမ်ကစင်ဖော့စဖတိုက်ဆိုပြီးတော့အဲ့ဒီဟာပါတယ်အဲ့ဟာကဂျိုယိုဟိုထူကြတာပါလဲဆိုတော့ခါကြတော့ဒီဂျေးရှက်ဖေးရနေပြီးတော့မှအတိအမှတ်ပြုလက်မှတ်ရထားတယ်ဂျပန် Health Food Association ဂျပန် Health Ministry of Japan ကနေပြီးတော့မှဒီကယ်လ်ဆီယမ်ကိုသူ approve လုပ်ပေးထားတာပေါ့နော်အဲ့ဒီအတွက်ကိုတကယ်ပဲဒီအောင်မြားကြတဲ့ရင်တော်တော်များများဒီနားလေတဲ့သူတွေကဒီကယ်လ်ဆီယမ်ဟာအရေးသွေးနဲ့ကယ်လ်ဆီယမ်ဆိုတာကိုလူတိုင်းသဘောပေါက်တယ်နောက်တစ်ခုကကယ်လ်ဆီယမ်ပါဝင်မှုကိုဒီ CPP ရနေပြီးတော့မှမြင်နေပြေးကြတယ်။နောက်သွေးဆုံးကင်ခြင်းအတွက်အထူးထိရောက်မှုရှိတယ်မျိုးသမီးတွေပေါ့နော်။ကယ်လ်ဆီယမ်တဘူးမှဆိုလို့ရှိရင်ဆေးပြား120ပါဝင်တယ်။သူကတစ်ကပ်မှာ12လုံးပါတယ်။အဲ့ဒါ10ကပ်ပါတယ်ထဲမှာ။အဲ့တော့ဆေးပြား120ပါဝင်တယ်။နောက်တစ်ခုကကြတော့ဆိုယာအိုက်ဆိုဖလီဗုန်းစပက်ပီဆက်ပါဝင်တဲ့အတွက်ကြောင့်မလို့အဆင်မြင့်ကြိုက်ခဲခြင်းကိုကာကွယ်ပေးတယ်။သွေးဆုံးကင်ယောဂါတွေအတွက်ကာကွယ်ပေးတယ်။နောက်တစ်ခုကလေကြောင်းကင်ဆာတို့၊ကန်ဒါကင်ဆာတို့၊ဆီးကျိတ်ကင်ဆာတို့ဖြစ်မှုတွေရနေဒီရောမှာကာကွယ်ပေးပါတယ်။နောက်ပြီးတော့နှလုံးနဲ့ပတ်သက်တဲ့ယောဂါတွေရလည်းကာကွယ်ပေးရဆိုတော့ဆက်ဆက်နေရနော်။နှလုံးတို့အသည်တို့အကုန်လုံး organ တွေကတစ်ခုမှစမ်းမအောင်ဘူးဆိုလို့ရှိရင်တစ်ခုမှာသွားပြီးတော့ထိခိုက်တယ်။ဒီအားကြတော့ကယ်လ်ဆီယမ်ကိုသောက်သုံးခြင်းအပြင်အကုန်လုံးဓာတ်တွေကိုကာကွယ်ပေးတာဖြစ်တယ်။အဲ့တော့ဘယ်လိုစားသုံးရမလဲ။လူတစ်ယောက်မှာကယ်လ်ဆီယမ်ဓာတ်တစ်နည်းကိုဘယ်လောက်လိုတာလဲ။ဒါကဒီရှောင်းဟောကတုတ်ပေးထားတာမဟုတ်ဘူးเนาะ။ဒီဟာ recommended ပါဒီကျန်းမာရေးနဲ့ပတ်သက်တဲ့ဒီ H ဟို HPV ပေါ့ Health Promotion Body ရဒီရောမှာလေးလာ sensitive ရဒီယောက်ျားနဲ့အမျိုးသမီးနဲ့အမျိုးသားပေါ့နော် age group 4နှစ်ကနေ6နှစ်ထိအတွင်းမှာ600 mg လိုအပ်တဲ့ calcium တက်ပေါ့အာ9နှစ်ကနေ6နှစ်ဆိုရင်900 mg လိုအပ်တဲ့နောက်10နှစ်ကနေ18နှစ်ထိနေရှိဆိုရင်1000 mg လိုအပ်တဲ့16နှစ်ကနေ250ပေါ့နော်50နှစ်အတွင်းမှာဆိုရင်800 mg လိုအပ်တယ်။နောက်50နှစ်နဲ့အထက်ဆိုလို့ရှိရင်တစ်နေ့ကို1000 mg လိုအပ်တယ်။အဲ့ဒါပြင်ဒီကိုဝင်ဆောင်မိနေနေလိုတိုက်မိနေနေဆိုလို့ရှိရင်လည်း1000 mg လိုအပ်တယ်။အဲ့တော့ဒီဂျာဟောင်းကယ်လ်ဆီယမ်ကဘယ်လောက်ပါတာလဲ။သူကတလုံးကိုကယ်လ်ဆီယမ်တရားကို85 mg ပါတယ်။ဒါကြောင့်မလို့ဒီ adult ဆိုလို့ရှိရင်စောစောကပြောပြထားတဲ့တွေ့ရှိတဲ့အရာဆိုရင်10လုံးကနေ12လုံးကြီးအဲ10လုံးကနေ12လုံးတောက်အောင်ကလေးတွေဆိုလို့ရှိရင်6လုံးကနေ9လုံးဒီမှာဒီကယ်လ်ဆီယမ်တောက်မယ်ဆိုလို့ရှိရင်တတိထားစရာကစောစောကလိုမျိုးလင်စည်းတို့ကိုယ်လံလိုမျိုးကိုတစ်ခါရင်ဟို10လုံးတော့တစ်ခါရင်တောက်အောင်အဲ့လိုမျိုးမဟုတ်ဘူးသူကအချိန်ခွဲပြီးတော့တောက်ခိုင်းတယ် 3 times a day 3ချိန်ပေါ့နော်3လုံး3ချိန်လူ4လုံး3ချိန်လို့အဲ့လိုမျိုးတွေကိုတောက်ခိုင်းထားပါတယ်အစာစားရင်ဖြစ်ဖြစ်အစာစားပြီးပဲဖြစ်ဖြစ်တောက်လို့ရတယ်အဲ့တော့ဒီနေ့ခရင်ရဲ့ပြောင်းဝေခြင်းလေးကိုအခုဒီရှောင်းဟောခရင်လေးလာခဲ့တဲ့တစ်နှစ်တာကာလအတွင်းမှာပေါ့နော်အာရှောင်းဟောကမ္ပဏီကိုတိလာလေးတွေပို့ပြီးတော့တန်လို့ထားလာလေးတွေသူတို့ထုတ်တဲ့လုပ်တဲ့ပုံစံတွေ ingredient တွေနဲ့ဟိုလုပ်ပေးလာတဲ့တင်ပေးခဲ့တဲ့အရာတွေနဲ့အရန်ကိုကျေးဇူးတင်ပါပါတယ်သူတို့ကဒီပစ္စည်းတွေကိုဟိုကောင်းကွာနဲ့မကဘူးဒီ ingredient တွေနည်းပညာနဲ့မကဘူးသူတို့မှအချင်းချင်းနဲ့တောင်းထည့်ပြီးတော့ဒီ
ကျစီးတွေကိုထုတ်လုပ်ပေးထားတယ်အဲ့ဒီလိုပဲခိုင်ရင်းတို့ကိုဒီလိုမျိုးမျှဝေနိုင်အောင်လည်းအာခေါင်းဆောင်တွေကလည်းဒီတော့မှချစ်ချင်းမြတ်တာအပြည့်နဲ့သင်ပေးကြတယ်အဲ့တော့ခရင်ကလည်းဒါကိုချစ်ချင်းမြတ်တာအပြည့်နဲ့လေ့လာသင်ယူပြီးတော့ဒီကောင်မောင်မားတွေကိုလည်းချစ်ချင်းမြတ်တာအပြည့်နဲ့ပြန်လည်းမျှဝေခြင်းမလို့ပြောရင်းနဲ့ဒီကောင်